ကျွန်တော်တို့ရဲ့ WS Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်နိုင်ငံကိုနှစ်ပေါင်းများစွာဆစ်ကျွန်ပြူခဲ့ကြရတဲ့အာဏာရှင်တွေနဲ့မြန်မာတပ်မတော်အကြောင်းကိုအခန်းဆက်ရှိအဖြစ်တင်ဆက်ပေးနေခြင်းဖြစ်ပါတယ်။ဒီနေ့ဗီဒီယိုမှာတော့အာဏာရှင်များနဲ့မြန်မာတပ်မတော်အပိုင်းကဗိုလ်တန်းရွှေကိုဗိုလ်လီဝင်းကရာထူးတိုးပေးခြင်းဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဖန်တီးထားတဲ့ဗီဒီယိုတွေကိုနှစ်သက်သဘောကျတယ်ဆိုရင်တော့ဖြင့် like and subscribe ပေးခဲ့ဖို့မမေ့ပါနဲ့ဦးနော်။တခြားသိချင်တဲ့အကြောင်းအရာများရှိခဲ့ရင်လည်း comment မှာရေးထားပေးခဲ့လို့ရပါတယ်။ဘုံမှုစုပ်တင်ဦးအဖက်ရှားခံရပြီးတဲ့နောက်ဘုံမှုကြီးအောင်ကိုထောက်လန်းရေးအကြီးအကဲဖြစ်လာတယ်။ဒါပေမဲ့မကြမီမှာပဲအာဇာနည်ပိမံဘုံပေါက်ကွဲမှုကြောင့်ရာထူးကပြုတ်ပြန်တယ်။သူ့ဘက်မှာလည်းလူဦးနေဝင်ကမေးတဲ့အခါမှာခောက်သွားရိုက်နေတယ်လို့ပြောကြတဲ့အတွက်ဦးနေဝင်ကကောင်းမရိုက်တဲ့အရမတော့တဲ့သူတယောက်ရမလားလို့ချက်ချင်းပြန်မိတယ်။အမတ်တင်ဆက်မှုဝင်ကြီးဌာနဝင်ကြီးဘုံမှုချုပ်တင့်စွေကသူ့ရဲ့ကိုရဲအရာရှိလုပ်ဖူးခဲ့တဲ့ဘုံမှုကြီးခင်ညွန့်ကိုအဆိုပြုတယ်။ငယ်ရွယ်ပြီးခင်မင်းနှစ်လိုပဲရအသွင်ပြင်းရှိတဲ့ရည်ရွယ်ချက်ကြီးမားတဲ့ဘုံမှုကြီးခင်ညွန့်ဟာ1980နှစ်တွေအတွင်းကစစ်ရုံးမှတာဝန်ထမ်းဆောင်မှုပြီးလက်ရှိအချိန်မှာတော့အမတ်44ချီမြန်တက်မနဲ့အတူကရင်ပြည်နယ်မှာတာဝန်ကျနေတယ်။စစ်တဲကိုမဝင်ခင်ကရန်ကုန်တက္ကသိုလ်မှာပညာသင်ကြားခဲ့ပြီးတော့နောက်ပိုင်းစင်ကာပူကောင်းဆောင်ဒီကွန်ယူကသူ့ကိုစစ်ကောင်းဆောင်တွေကြားအထက်မြတ်ဆုံးလို့သတ်မှတ်ပြောဆိုခဲ့တယ်။အသက်80ကျော်ပြီဖြစ်တဲ့ဦးနေဝင်းကသူ့ကိုအရင်ကမသိခဲ့ပါဘူး။ဒါပေမဲ့မကြမီမှာပဲနေရွယ်ပြီးလုံရည်ကိုင်းရည်ရှိတဲ့တစ္ဆာရှိတဲ့ဘုံမှုကြီးခင်ညွန့်ကိုယုံကြည်လာတယ်။သူကဦးနေဝင်းရဲ့တကားမှုဖြစ်လာပြီး1984ခုနှစ်အစောပိုင်းကစလို့အာဏာရှင်ကြီးရဲ့နိုင်ငံသားခရီးစဉ်တွေမှာအတူလိုက်ပါရပါတယ်။1986ခုနှစ်မှာအင်္ဂလန်နိုင်ငံလန်ဒန်မြို့ကခရမ်ဝဲလ်ဆေးရုံမှာဦးနေဝင်းဆေးသွားခူတဲ့အချိန်အင်္ဂလန်နိုင်ငံရဲ့မြို့တော်ကိုသွားရောက်ခဲ့တဲ့နောက်ဆုံးခရီးပါ။အဲ့ဒီခရီးမှာဗိုလ်မှူးကြီးခင်ညွန့်ကကိုအင်ကြီးထဲမှာပြစ်စတူတလက်ကိုဖွက်ပြီးဆေးရုံမှာတညလုံးစောင့်မိခဲ့တယ်။ဦးနေဝင်းကလန်ဒန်မှာအလက်ဇန်းဒါမင်းသမီးနဲ့သွားတွေ့တဲ့အချိန်ကမာစီတီကားကြီးပေါ်မှာဦးနေဝင်းနဲ့သမီးဖြစ်သူတို့ရဲ့တဖက်ထိုင်ကုန်းမှာချွချွနွန်းနွန်းလိုက်ပါလာတဲ့ဗိုလ်မှူးကြီးခင်ညွန့်ကိုမြင်ကြရတယ်။ဦးနေဝင်းတမကအခြားသောမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီထိတ်တန်းကောင်းဆောင်တွေရဲ့အနောက်နိုင်ငံခီးစဉ်တွေကိုပါလိုက်ပါခွင့်ရခဲ့တာဗိုလ်မှူးကြီးခင်ညွန့်အတွက်အရေးကြီးတဲ့ပြင်ပလောကကဘာအကြောင်းကိုတမကစစ်အစိုးရအတွင်းစီးရဲ့အတွေ့အခွန်အယူဆတွေကိုပါသင်ကြားလေ့လာခွင့်ရခဲ့ပါတယ်။ဗိုလ်မှူးချုပ်တင်ဦးလျှော့ချသွားပြီးဗိုလ်မှူးကြီးခင်ညွန့်ရာထူးရလာချိန်မှာဗိုလ်ချုပ်မှူးကြီးတန်းရွှေကတော့စစ်တပ်ရဲ့ရာထူးအစဉ်အဆက်ကိုဖြည်းဖြည်းမှန်မှန်နဲ့လူမသိသူမသိတက်လာနေတဲ့အချိန်မှာMH88 ချင်းမြန်တက်မနဲ့အတူရှမ်းပြည်နယ်မှာတာဝန်ထမ်းဆောင်နေဒုတိယဗိုလ်မှူးကြီးဖြစ်လာပါတယ်။1985ခုနှစ်မှာစစ်ရုံးကိုပြန်ရောက်လာပါတယ်။ဒီတခါတော့ G1 လို့ခေါ်တဲ့စစ်ဦးစီးမှုပထမတိုင်းရာထူးနဲ့ပါ။အရာရှိတွေကတော့ဒုဗိုလ်မှူးကြီးတန်းရွှေကိုတိတ်တရီမထားမိကြဘူးလို့ပြောပါတယ်။တရီထားမိတဲ့လောက်ကတော့သူဟာအလုပ်ထဲကိုဖုံးရယူလာတော့မဲ့ဖြစ်ပြီးဗုဒ္ဓဘာသာအကြောင်းပြောတတ်တဲ့အရာရှိအနည်းငယ်တွေကတရားဖြစ်တယ်။သူတို့တွေအလုပ်ပြီးလို့အရက်ဝိုင်းခွဲကြတဲ့အခါမျိုးမှာလည်းမပါဘဲနဲ့အင်္ဂါမိမနဲ့ကလေးတွေစီကိုပဲပြန်ချင်တဲ့သူလို့ဆိုတယ်။သူတို့လက်ထပ်ပြီးချိန်ကစလို့ထွက်တန်းတိုင်းကပုံမှုတန်းရွှေရဲ့အိမ်ကိုအုပ်ထိန်သူဖြစ်တယ်။အောက်ခြေတိုင်းစီမံခန့်ခွဲတဲ့နေရာမှာအိမ်မှုကိစ္စတွေတာမကသူ့ယောက်ျားရဲ့အတ္တမွေးဝမ်းကြောင်းလောကင်ကိုအနီးကဆောင်ကြည့်ရေးလဲပါဝင်ပါတယ်။ဒီအတွက်ဒေါ်ချန်ချိုင်ဟာလက္ခဏာဆရာတွေ၊ဗေဒင်ဆရာတွေ၊ဖုံးကြီးတွေနဲ့တွေ့ဆုံပြီးယောက်ျားဖြစ်သူရဲ့အနာဂတ်ကိုဟောကိန်းထုတ်ပေးဖို့နဲ့အလားအလာကောင်းတွေရနိုင်ဖို့အကြံဉာဏ်တွေတောင်းနေ။ဒီလိုလောက်တာမျိုးကစစ်တပ်အရာရှိတွေရဲ့ဇနီးတွေပြုလုပ်နေကြအလေးထားပါ။1980ခုနှစ်ဝန်းကျင်လောက်မှာဒေါ်ချန်ချိုင်ကအတခြားအရာရှိကတော်တွေနဲ့အတူနမင်ကျော်ဗေဒင်ဆရာ၊ဦးညံစောစီကိုဗေဒင်မေးဖို့ရောက်တဲ့အခါသူခင်မဟာတနေ့ကျရင်မြန်မာနိုင်ငံရဲ့ဘုရင်ဖြစ်လာမယ်လို့ဗေဒင်ဆရာကဟောလိုက်တယ်။ပထမပိုင်းတော့ဒေါ်ချန်ချိုင်ကဒီဟော့ကင်းကိုမယုံဘူး။သူများတွေတည်သွားရင်သူခင်မွန်အလုပ်ပြုတ်သွားမှာကိုလည်းဆိုရင်လေ။ဒါကြောင့်ဒီအကြောင်းကိုဘသူ့ဘုံမှမပြောပြဘူး။ဒါပေမဲ့နောက်ပိုင်းကျဦးညံစောစီကိုဒေါ်ချန်ချိုင်တယောက်တည်းပြန်လာတယ်။ဘိုးမှုကြီးတန်းရွှေရဲ့ဇာတာကိုနောက်တစ်ချိန်ထပ်စစ်ဆေးပြီးနောက်မှာတော့သူနံပါတ်1ဖြစ်လာလိမ့်မယ်လို့ဗေဒင်ဆရာကထပ်ပြောတယ်။ဒေါ်ချန်ချိုင်ကိုလည်းခင်မွန်တဲ့ရဲ့နှံကြောင်ဖြောင့်ပြဖို့အတွက်ဘလို့ကူညီရမယ်ဆိုတာကိုအကြံပြုတယ်။ဒေါ်ချန်ချိုင်ဟာဘုံမှုကြီးတန်းရွှေနဲ့နှိစက်သူတွေထဲမှာသူကတနေ့မှမြန်မာနိုင်ငံကိုအုပ်ချုပ်လိမ့်မယ်လို့ယုံကြည်တဲ့ပထမဆုံးလူမဟုတ်ပါဘူး။အမားဖြစ်တဲ့ဒေါ်ချီခင်ကလည်းမောင်တန်းရွှေမွေးစားအချိန်ကကတည်းကကိုပေါ်မှာမြန်မာတို့ရဲ့ရိုးရအစင်လာအရာတနေ့မှဘယင်းဖြစ်လာမယ်လို့ယုံကြည်ကြတဲ့မှဲ့ဆက်လဲပါတယ်လို့ပြောပါတယ်။ကျောင်းဆေကသူတို့ဆွေမျိုးတွေကိုလည်းသူ့ရဲ့မောင်ဟာတနေ့ကျရင်မြန်မာနိုင်ငံရဲ့ဘယင်းဖြစ်လာမယ်လို့ယုံကြည်တဲ့အကြောင်းဒေါ်ချီခင်ကပြောပါတယ်။ဘ
Pomuji Tanshuha, Anna she only win Niago, a saddle with Mesuraga, a lamb winny debi me. Jesia gome me, Rochan Jenga, Pedencia, Unions on it, try out this on Gabino. And as on all, Namasi soya take by Niago, Wayana Yelanjango, Udi Nangabare. Tanguya she said Gunema, at the Lisa Conan near where she be pede, Pomuji Tanshuha, and Mashi Sashi, Chenya Damaya, Damamu Pilare. Unewe. And we second to Pilamelo, Tintazare, Pomujo de U, Sharuga Peshakanayare, Tanguya Shusa the Munamaro, Pomuji Tanshuha, Eari Mua Jumbo de Dago, a cheeside, and now down Tansitana Joye, Taimu Pilare, Taimu Yaruzura, Se Yashi Re, Siojo Gati Dan Yarurima, Domia can a chin Makanyagi, Tangu Yare Niamu Pipare, Tabime, a be man at Dream Bingo Chimesoye, Tani Maro. The man ye be pilame duha, a letter done up to look at the apilabo, utine the young tea abare. Yamri daima, nini gaga, a little look at voodoo de ye, then biobiacha yasoye, duga, lamp out the rasa dago, to dolly say when Zabido, Ludu a canarima, sacabio de camare, Nemo socially lancet body, amyamuri a jungle, shishi lalia, chimon biosu de luso bare. Nabi, Eddie Chenonga, for mucho danjuha. Another Kalama Pilame Ponsa and Dine, Yamba Logan at Satu Pepe, John Martin the Ajita de Ludia Lem Hode Babu. To aid the cargo to dine drop from Bitabi, Yala de Ederiha to go, Konashi Boma, Mitazurina to Tainida, Time Magazine Go Lanlo Panida, Tamam Ho Yanga Yala and Mizarigo Panida go to Yama Pipare. Tanguya Shizanga Aye Champion Ware, Sipa Yashi Judego, Sharuga Pedro Kerret Dread, Uni Winner Bandy Gons on Riha, Three Sunday, She sat on a year dread, Nayere Yashi Rigo, Tay Bani Arigo, call you go Pilare. Duroha, Tamiapo, Lugan people below, Uni went a little Taraga, two bought the Sashibo, Sita Tega Kangana Rene Gishin Hune, Tu Yadu and now Shapin I do my people babe. Time Muri Sindhi Jare at Kandego, Uni Wimalabi, Menuri Lema, Patu Atta and his own little me. Along with Lulu Pibare, Quibulu Sura, Pomujo Danshugo, Tulu Quazare, Name Yama, Arina Maro, Pomujo Danshugo, Tudia Gagway Uzito Pikamabi, Pojo Somanga, Gagway Uzito Pilabare, Kurude, Takadomata Kebubu, Pojo Somango, Jaru Dobibo, something like Bidena, Uni Winga, Tula Oka Lurego, Mino Dugo, Kayen Balu Gayame, Tago Balu Gayare, Sura would then be Gawe. Nancy went up with Chilao, Tataman Egan worried their cotabi, then answered the Kumo de Kuya on Lobe Jalo de Bide. Yashi Nazugaro, Pojo Somane, Pomujo Tanshiro Yicha Kayadaha, Uni Winga, Durodigo, Gangong Kaidran Ali Medo, Yusaka Jalulu, Yonji Jabare. Pomujo Tanshiha, Nere Bido, and he had been a million mule mapianabu. Anna Manugo, Beroma, Megoma made a dead bien, Tuha, Yuin Jasin, the Senego, Tainte Namido. Only way Anna Dinier address, a ye champion mede, Hokelo and Yabio made Luzamu Pidelule, Timmy Kangaya Bale. Tabi me, Langs at the Matia Pide, Uni Weha, Nimabi, Langi Tammy Babi. The Nima to go, Nay Jejo Charabi, attending and Bawane, Baba Kuya and Lome to go, Charu Domi Bisurago, to Matia Babu. Tini a piling out of the La Babe. Now I met by Maro. Matina Munya, Chita Lajin, Sure, Jango, Tessa Bidama Pipare. A chain baby, Nasin to me, Alongo, Jesu, and Naji de Mare.